အားလုံးမင်္ဂလာပါကျွန်တော်အနေနဲ့ဂီတာလက်ဆန်သင်ခန်းစာများကိုဆက်မသွားခင်မှာဘေ့စ်ဂီတာနဲ့ဆော်လိုတီးထားတဲ့ချင်းကိုဟောလိုနဲ့ဆက်လက်ပြီးမှတီးပြချင်ပါတယ် Thank you.